မင်္ဂလာပါရှင်စံနှုန်းတရေသူရအီယာကဏ္ဍကနေပြန်လဲကြိုးလိုက်ပါတယ်ပတ်စဉ်တစ္စပိနေစာတိုင်းဒီဒီပတ်မှာလဲစိတ်ဝင်စားဝယ်ဆောင်ရတဲ့ခုနဲ့မိတ်ဆက်ပေးကြပါတယ်အဲ့ဒါကတော့ကမ္ဘာကျော်ဆူရိုရီဟာနာတယောက်ဘီလီယံနာတယောက်ဘယ်လိုဖြစ်ခဲ့လဲဆိုတဲ့စိတ်ဝင်စားဝယ်ကြောင်းရပဲဖြစ်ပါတယ် ရီဟာနာဘီလီယံနာဘွားကိုရလာခြင်းရဲ့လှုပ်ဝှက်ချက်ဆိုတဲ့အကြောင်းကိုတင်ဆက်ပေးတော့မှာပါအမေရိကန်ပေါ်ဆိုရာရီဟာနာကြောက်ကဒေါ်လာ1000ချီပိုင်ဆိုင်နေဘီလီယံနာစျေးဝင်ဖြစ်သွားခဲ့ပြီလို့ဖော်မဂဇင်းကဖော်ပြခဲ့ပါတယ်ခန့်မှန်းချက်အားဖြင့်ရီဟာနာရဲ့လက်ရှိပိုင်ဆိုင်မှုပမာဏဟာအမေရိကန်ဒေါ်လာ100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 0
က်လာတယ်ဆိုတာကတော်တော်စိတ်ဝင်စားဖို့ကောင်းပါတယ်။ပုံမှန်အားဖြင့် Rihanna ဟာ Reform လမ်းနဲ့ Diamond Soul လို့သူ့ရဲ့အပေါက်ဆုံး10 Album တွေရောင်းချရာကနေဝင်ငွေအမြောက်များရရှိခဲ့တယ်လို့တွေးထင်ကြရှိပါတယ်။တကယ်တော့ဒါဟာမဟုတ်ပါဘူး။ရီဟာနာကိုဘီလီယနာဘဝကျွန်းပို့ပေးခဲ့တဲ့အရာကတော့သူမတီထောင်ခဲ့တဲ့ Fenty Beauty အလှကုန်ပစ္စည်းကုမ္ပဏီပဲဖြစ်ပါတယ်ရီဟာနာက2019ခုနှစ်မှာနာမည်ကြီး Fashion ကုမ္ပဏီဖြစ်တဲ့ Louis Vuitton နဲ့ပူးပေါင်းပြီးတော့ Fenty အလှကုန်ကုမ္ပဏီကိုစတင်တီထောင်ခဲ့ပါတယ်နဲ့အနေနဲ့ကျွန်းပါပဲဒီကုမ္ပဏီကရရှိတဲ့အမျက်စွန်းတွေကပဲရီဟာနာကိုဗီလန်နာဘဝကိုရောက်ရှိစေခဲ့ပါတယ်။အဲဒါကြောင့် BBC Radio 1စီစဉ်ကနေဖန်တီအလကုံရဲ့အောင်မြင်မှုနှုတ်ဝတ်ချက်အကြောင်းကိုအလပရေးရာဝေဖန်သုံးသပ်သူတွေနဲ့တွေ့ဆုံမေးမြန်းခဲ့ပါတယ်။ဖန်တီအလကုံကတားဟောင်မျိုးမျိုးပိုင်ဆိုင်ထားတဲ့အမျိုးသမီးအားလုံးအတွက်ရည်ရွယ်တယ်လို့တည်ထောင်သူရီဟာနာကဆိုခဲ့ပူပါတယ်။ဒီစကားကိုထောက်ခံခဲ့တာကတော့beauty writer တယောက်ဖြစ်တဲ့ Jessica Morgan ပဲဖြစ်ပါတယ်။ Jessica က Rihanna ကသူ့ရဲ့အလားကုံမတ်စိတ်ကိုအသားရောင်အားလုံးအတွက်အကန့်အသတ်မရှိသေးတဲ့နီလန်းနဲ့ချင်းကပ်ခဲ့ပါတယ်။ Fenty ကထုတ်တဲ့ makeup ကမျိုးသမီးတိုင်းအတွက်ရွေးချယ်စရာရှိရပဲဆိုတဲ့ပေးဆပ်မှုမျိုးကိုကျွန်မတွေးခဲ့ရပါတယ်လို့ပြောကြားခဲ့ပါတယ်။ Jessica right that I called it something personal and something from my perspective which is my name.ဖန်တီလာကောမှာအသားရောင်အမျိုးပေါင်း50အထိရွေးချယ်နိုင်ခွင့်ရှိတယ်လို့သိရပါတယ်။ဖြူမဲမျိုးစတဲ့အသားရောင်တွေပြင်ဂျားရောင်ပေါင်းများစွာနဲ့လိုက်ဖန်ကြီးမဲအလှကုန်တွေကိုထုတ်လုပ်ရောင်းချနေတာပဲဖြစ်ပါတယ်။ဒါဟာပြိုင်ဘက်အလှကုန်ကုမ္ပဏီတွေပေါ်ရိုက်ခတ်မှုဖြစ်စေခဲ့ပြီးဖန်တီတက်ရောက်မှုရဲ့လို့နာမည်သိလာခဲ့ပါတယ်။ဖန်တီတက်ရောက်မှုကြောင့်ပဲတခြားသောအလှကုန်ကုမ္ပဏီတွေကအပြိုင်ဆိုင်အားဖြင့်မိတ်ကပ်စတဲ့ထုတ်ကုန်တွေမှာအသားရောင်မျိုးမျိုးတွေရွေးချယ်ခွင့်တွေပို့ပြီးတော့တိုးမြင့်ထုတ်လုပ်ခဲ့ရပါတယ်။တော်လန်ရေးဆန်ဆန်စတင်ခဲ့တဲ့ Rihanna ရဲ့ Fenty အလကုံနဲ့ပတ်သက်ပြီး Jessica Morgan ကခုလိုပြောခဲ့ပါသေးတယ်။ကျမအသားရောင်နဲ့ပတ်သက်ပြီးတစ်သလုံးကစိတ်တိုင်းမစဖြစ်လာခဲ့တာပါ။ Fenty မှာတော့ကျမနဲ့အတီးအကျကိုကိုက်ညီတဲ့ထုတ်ကုန်ကိုတွေ့ရှိခဲ့ပါတယ်။ဒီလိုမျိုးအသွေးရောင်ကွဲပြားမှုပေါ်ကိုဦးစားပေးတဲ့လကုံမတ်စိတ်တွေရှိကြပါတယ်။ဒါပေမဲ့ Fenty ကတော့တကယ်ကိုစမ်းသက်တဲ့ခံစားမှုတွေကိုယူဆောင်လာခဲ့ပါတယ်လို့ပြောကြားခဲ့တာပါ။ Forbes Wire Magazine ရဲ့ဖော်ပြချက်တွေအရ Rihanna ရဲ့လက်ရှိပိုင်ဆိုင်မှုကဒေါ်လာ 1.8 ဘီလီယံမှာ Fenty ကရရှိငွေဒေါ်လာ 1.4 သန်းပါဝင်တယ်လို့သိရပါတယ်။Fenty Beauty ကုမ္ပဏီဟာ2019ခုနှစ်ကစပြီးနိုင်ငံပေါင်း18နိုင်ငံမှာစိုင်ခွဲပေါင်း1600အထိဖွင့်နိုင်ခဲ့ပါတယ်။ကုမ္ပဏီစောက်ဖွင့်ပြီးတော့ရပ်ပေါင်း40ကျော်မှာပဲဝင်ငွေဒေါ်လာ100အထိရခဲ့တယ်လို့သိရပါတယ်။နှိုင်းရှင်ကြည့်ရင်တော့ Fenty Beauty ဟာကိုင်လီဂျန်နာ၊ Kim Kardashian နဲ့ Jessica Alba တို့ရဲ့အလှကုန်မှတ်တစိတွေထပ်ပို့ပြီးတော့ဝင်ငွေကောင်းခဲ့တယ်လို့မဂ္ဂဇင်းကဖော်ပြခဲ့ပါတယ်အဲ့ဒါကတော့အမျိုးသမီးအစွမ်းခံဝတ်စားတွေထုတ်လုပ်တဲ့ Ace Fenty အမှတ်စိတ်ပဲဖြစ်ပါတယ်ဖော်မဂ္ဂဇင်းရဲ့ဖော်ပြချက်တွေအရ Ace Fenty ဟာဒေါ်လာ1,280တန်ဖိုးရှိပြီးစံနဲ့ဝင်ငွေတွေကတော့တချင်းဆိုတာနဲ့ပြုတ်ဆောင်လုပ်တွေကရရှိခဲ့တာပဲဖြစ်ပါတယ်တတ်ငင်ငယ်နဲ့မီလီယံတူဖြစ်ခဲ့တဲ့ Rihanna ရဲ့နောက်ထပ်လိုဝတ်ချက်ကတော့သူ့ရဲ့အောင်မြင်ကျော်ကြားမှုပုံရိပ်လိုပဲဆိုရပါဖြစ်ပါတယ်။
Rihanna ရဲ့ ပုံရိပ်ကြောင့်ပဲ Fenty Beauty အချိန်တိုအတွင်းမှာရောင်းဝထိုးတက်ခဲ့ရတာပါပဲ။စစ်တမ်းတွေအရတော့ Rihanna ရဲ့ Instagram မှာရှိနေတဲ့ပရိသတ်103တန်းကဘာတချင်းသစ်ထွက်မလဲဆိုတာတဲ့ Fenty Beauty ကနေဘာထုတ်ကုန်သစ်တွေထွက်မလဲဆိုတာကိုပုံမှုစိတ်ဝင်စားလေးရှိကြတယ်လို့သိရပါတယ်။ဒီဆန်းနဲ့ပတ်သက်ပြီးအလှပကြီးရကျွမ်းကျင်သူဂျက်စီကာကရီဟာနာပေါ်ပရိသတ်တွေရဲ့ချစ်ခင်မှုဟာသူ့ရဲ့ Fenty Message ပေါ်မှာလည်းဆက်နွယ်မှုရှိနေပါတယ်။ရီဟာနာကိုယ်တိုင်ကလည်းထိထိရောက်ရောက်ကြောညာနိုင်ခဲ့ပါတယ်လို့သုံးသပ်ခဲ့တယ်လို့ပေါ်ပြလိုက်ရပါတယ်။ Promise you I'm going to give you my first Grammy. But we might have to fight for this one.ဒီတစ်ပတ်ရဲ့သုဒ္ဓရီယာစီစဉ်ကိုဒီမှာပဲခေတ္တရန်နာပြပါရှင်။နောက်တဲ့ပတ်တွေမှာလည်းစိတ်ဝင်စားဖို့ကြောင်းရာတွေကိုဆက်လက်တင်ဆက်ပေးသွားအောင်ပါဖြစ်လို့စောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ရပါတယ်ရှင်။မိဘပြည်သူအပေါင်းလည်းကံပေးဆိုးမျိုးမျိုးကနေအမြန်ဆုံးကင်းဝေးချပါစေလို့ဆုမွန်ကောင်းတောင်းလိုက်ရပါတယ်ရှင်။